كائن کو انرف نہیں دوں گا. அப்புறம் மகா மக்கரம் கேட்டவா பீசா வலி பீத்தா இன்னரா சேகோ சச்சி லாய் தேனா சித்தா சித்தா தானம் வைதந்தோ அபாசி நந்தோ ஏவ கிசேயா பீசா வாய் கா மாமா சௌ உபமான அதாவது உபமான வச்சாரமா கேட்டவா தாலேவே மீ တေနစိတစိတဌာနံဒီနေ့ဒါကြည့်ရတေနထောယောက်ျားသည်ထောယောက်ျားဆိုတာစီတဲ့ယောက်ျားပေါ့ပထမယောက်ျားဒါကြောင့်ဒေနထောပထမယောက်ျားသည်စိတစိတဌာနံစီအစီအတော့အယတ်နော်တမမဟုတ်ရင်စီတိုင်းစီတိုင်းတော့အယတ်ကိုနော်အဲ့ဒါရှေ့ကတလောစီနောက်ကတလောဖြူချရှိကနှလောစီးနောက်ကနှလောဖြူချဒါပြောပါတယ်။ gain ဒီတော့တေနထပထမယောက်ျားသိဘယ်မှာဆက်လဲဆိုတာစိတ္တစိတ္တဌာနဒီမှာဆက်ရတာနော်။တရားနေနဲ့လည်းဒီကိုသွားပထမပစ္စည်းနေနဲ့လည်းဒီတိုင်းမှာပဲ။အဲ့တော့ပထမပစ္စည်းနေနဲ့ကတော့သူကနည်းနည်းရှင်းနောက်ဖြစ်သွားလိမ့်။ဘာနဲ့တူတဲ့ဆိုရင်နော်ပကရံစိနန္ဒီဒါနဲ့သွားတူမှာပဲအဲ့တော့ကိုကတူမှန်းသိမသိဒါပဲရေးကြည့်တယ်နော်အဲ့တော့ဒီမှာကြည်လိုက်ဒေနထောယောက်ျားသိစိတ္တစိတ္တဌာနံစိတ္တိုင်းစိတ္တိုင်းသောအယတ်ကိုနော်အဲ့တော့စိတ္တစိတ္တဌာနစရာကအယတ်ကောင်းရင်အထာကလယုတ်ပဲနော်သောတ္တဥဒုဇသောတ္တထကအထာကလယောကိုကောက်ရတေနကတော့နော်သူကစီတာဆိုတော့စိနံတိဒါအတိုင်းပဲဒါကိုကြည့်ကောက်ဝရိယပြဋ္ဌာန်းနဲ့စေတုပါကိုကောက်ရတယ်နော်အဲ့တော့ဒီမှာကဘာလို့ရှင်းလဲဆိုတော့ရှင်းနောက်ပြန်နေတယ်ပမာရောကတော့ပစ္စည်းပစ္စယပါအကိုက်တယ်ပက္ကရံစိနံတိနော်ယောယောဘုရားတိုင်းကိုအာယုံပြုပြီးတော့စီးတယ်အဲဒီမှာအာယုံအာရမဏိကအတက်ဒီမှာကြောင်းမြန်ဖြစ်နေတယ်အဲ့ဒါလွဲမှာပဲနော်ဒီမှာပစ္စယုပန်ကအရင်ရောက်ဒေနပါဠိအနေနဲ့ရောက်တာပြောတာပါနော်ပစ္စည်းဖြစ်ထိုက်တဲ့ဘုကနောက်ကိုရောက်နေတယ်ဒါကပစ္စည်းပစ္စယုပန်ဆိုတာကတဘာဝကိုကြည့်ခွဲရတယ်ပါဠိရှင်းနောက်ကြည့်ခွဲရတာမျိုးမဟုတ်ဘူးအဲ့ဒါလည်းနားလည်တာနော်ပါဠိရှင်းလောက်ကြည့်ပြီးတော့ခွဲရတဲ့အရာမျိုးမဟုတ်ဘူးပဋ္ဌံစရာပစ္စည်းပစ္စယုပ္ပန်ရဲ့အနေထားသဘာဝကိုကြည့်ပြီးတော့ခွဲရနော်ပစ္စည်းဖြစ်တိုက်တဲ့ဘုရားနောက်ရောက်နေပေမဲ့လို့ဖြစ်တိုက်တဲ့သဘာဝရှင်သူ့ကိုပဲပစ္စည်းတမရတယ်ဒါကြောင့်မို့လို့ခေါဒီမှာတေနနဲ့နော်စေတစေတဌာနံဒီနှစ်ခုမှာစေတစေတဌာနံဟာပစ္စည်းဖြစ်တိုက်တယ်ပါပစ္စည်းဖြစ်ထိုက်တယ်ဆိုတော့အာယုံပစ္စည်းဖြစ်ထိုက်တေနကတော့ပစ္စယုပ္ပန်ဖြစ်ထိုက်တယ်ပါပစ္စယုပ္ပန်လဲဆိုတော့အာရမဏပစ္စယုပ္ပန်ဖြစ်ထိုက်တယ်နော်အကြောင်းမလို့ဇာဆက်တဲ့ခါမှာလည်းပဲတေနကတေဟုရဲ့နပိသောကြောင့်စိတစိတဌာနံဝေအာရမဏပစ္စယုပ္ပန်စိတစိတဌာနံကအာရမဏပစ္စည်းအဲ့ဒီဇာဆက်ကဆာလွဲစရာကြီးကြီးပဲနော်အထံကအကင်းပါရင်တော့လေလွယ်တယ်ပြောရမှာပဲနော်အကင်းမပါဘူးဆိုရင်ပထံကတော်တော်ခက်ခဲတယ်ပြောရမယ်အဲ့တော့ကိုယ်ပေါ်မှာမူတည်တာပဲပထံရဲ့ခက်မခက်ဆိုတာကတော့နော်ကိုကသောရတေချာရမယ်ပြည့်စည်အရာကောက်တယ်ကိုအကဲခတ်တတ်မယ်ဆိုရင်တော့ပထံကမခက်ပါဘူးနော်အခြေခံသောရတေချာတော့မှမရမယ်နဲ့ကတော့ပထံစိတ်ကူးရင်လို့မရပါဘူးအဲ့တော့ကိုဒီမှာဒါလေးဟာဇာဆက်ကပြောင်းပြန်ဖြစ်နေတယ်ဘဲเสียအကြောင်းရှိတယ်เนาะကဲကောင်းစီတက်လိုက်အောင်မယ်တေနအပေါင်းစိတစိတဌာနံတေနအပေါင်းစိတစိတဌာနံ
ไก่ซะไล่จะซื้อเยเจนะกาเตหุยอนะเปตอจองสิทธะสิทธะฐานังเวอารามณปิสิปังสิทธะสิทธะฐานังกะอารามณปิสิလွယ်เสียก็တော့မှတ်ရတာပဲဣရမပစ္စည်းပြိုင်နော်ကဲပြိုင်လိုက်ကြဆိုရဲ့ဘယ်တော့နားထောင်ရင်လည်းသာရေးကြရော့စိတ္တစိတ္တဌာနံဣအယယုပါယုံစသောဩဒုဇာအထကလယပစ္စည်းတရားသိဩဒုဇာအထကလယပစ္စည်းတရားသိတေနဣအယလောဘတံပယောဝရိယစိတ်တောပစ္စေပံတရားအာလောဘတံပြဝရိယစိတ်တောပစ္စေပံတရားအာအာရမဏပစ္စယတတိဖြင့်ကျေစုပြပါသည်ဟောအာယုံအာရမဏိကနောအာရမဏရဲ့ပစ္စယတတ္တိကိုယူတဲ့အခါမှာပစ္စည်းတရားကိုအရင်ကြည့်ရပစ္စည်းတရားကိုအရင်ကြည့်ရတယ်ဆိုတာကနော်ပစ္စည်းဖြစ်နေတဲ့တရားဟာတအဓိပတိထိုက်တဲ့အောက်စုဟုတ်မဟုတ်အဲ့ဒါကြည့်ရနောက်နိဗ္ဗာန်ယုံဟုတ်မဟုတ်ဒါကြည့်ရနောက်ဝတ္ထုယုံဟုတ်မဟုတ်ဒီသုံးချက်အကဲခတ်ရနော်အဲ့များများဆာဆာမရှိပါဘူးအထာမတိကြလို့လားခတ်တာပါနော်အာယုံကိုကဲခတ်တဲ့အခါမှာအဓိပတိထိုက်တဲ့ပစ္စည်းအောက်စုဟုတ်မဟုတ်နော်အဲ့ဒါကလည်းကိုယ်ကရထားဖို့လိုတာပေါ့လောဘမုတ်တိဒေါသမမောဟနော်အဲ့ဒီနေရာနဲ့ရရလိမ့်မယ်အဲ့ဒါရပြီးတဲ့နောက်မှာမှဒါအဓိပတိထိုက်တဲ့အောက်စုဟုတ်မဟုတ်တစ်ချက်အကဲခတ်နော်ဒါမဟုတ်ရင်ဒုတိယနိဗ္ဗာန်ယုံဟုတ်မဟုတ်ဘာလို့တလူကဲခတ်ရတဲ့မေးတော့တတိယသုဒ္ဓသင်္ချာမှာကြတော့ကာမစိတ်စတုပညာတဒေဝသကုဒေဝသောဒ္ဓအဘိညာအတ္တသောပစ္စုပန်နိဗ္ဗာန်ယုံဒါရတလို့ဒီလိုအုပ်စုခွဲထားနော်အကြောင်းမလို့ပစ္စုပန်နိဗ္ဗာန်ယုံဟုတ်မဟုတ်ဒါကဲခတ်ရအကဲခတ်လိုက်လို့နော်အဓိပတိအုပ်စုဆိုရင်အာတိဥချလိုက်လေအဓိပတိအုပ်စုတော့မဟုတ်ဘူးပစ္စည်းကနိဗ္ဗာန်ရောက်စဉ်ချလိုက်လေအာပုနော်အတိအဝိကရလေးပစ္စည်းဟုတ်ရလားအဲ့တော့အဓိပတိအုပ်စုလည်းမဟုတ်ဘူးနော်အာပုအုပ်စုလည်းမဟုတ်ဘူးဟောဒါလို့ဆိုရင်ဒါဝဋ္ထုယုတ်များဖြစ်နေသလားနော်ရှိတယ်မဟုတ်လားမနောဒေါရဝေဇာမရဏတဏ္ဍဆောင်းငါချက်တရားယဧကတ္တအာတ္တသောသုတိစိတ်မှာပြန်၏ရတ္တိရှိသောတဆက်ခဏချက်မြောက်သောစိတ်နှင့်အတူဥပသောဟရိယဝတ္ထုဒါလည်းသူကအာယုံဖြစ်နေနော်အဲ့ဒီဟရိယဝတ္ထုလေးများဟုတ်သလားမဟုတ်ဘူးလားဒါလည်းတစ်ချက်ကြည့်လိုက်အောင်ဒါကဘာအတွက်ကြည့်တာတော့ဆိုတော့ဝိပယုတ္တနဲ့နေတရားထဲ့မလို့ကြည့်တာနော်ဝိပယုတ္တနဲ့နေတရားထဲ့ခြင်းလို့ဒါကြည့်တာအဲ့တော့အဲ့လိုလမ်းကြည့်လိုက်တော့လေဒါလည်းမဟုတ်ဘူးပေါ့နော်ဒီလိုပေါ့အဲ့ဒါလို့ဆိုရင်ဒါရိုးရိုးအာရမဏပဲနော်ဒါအာယုံကနေပြီးတော့ပစ္စယတ္တိကိုအကဲခတ်တဲ့နေလို့ခေါ်တယ်ဘယ်တော့ပြန်လာထောင်နော်အာရမဏပစ္စည်းပြိုင်တဲ့အခါမှာဟောရလိုက်အာရမဏပြိုင်လာပြီဆိုရင်ပစ္စည်းတရားကိုတစ်ချက်ကြည့်လိုက်နော်ပစ္စည်းတရားဟာအဓိပတိထိုက်တဲ့အောက်စုဟောမှာဟောပစ္စဘာနိဗ္ဗာန်ယုံဟောမဟောဟရိယဝတ္ထုဟောမဟောဒီသုံးချက်ပဲเนาะ
အဲ့ဒီသုံးချက်ကမဟုတ်ဘူးဆိုရင်ဒါရိုးရိုးအာရမဏပဲနော်ဒါလို့ဆိုရင်တော့အာရမဏတပစ္စည်းပဲဘာမှမြန်မြန်ဆန်ဆန်မရှိတော့ဟုတ်ရလားအဲ့လိုမှမဟုတ်ပဲနဲ့ဟောနော်ဒါအဓိပတိထိုက်တဲ့အုပ်စုဖြစ်နေတယ်ဟောသုံးဖို့ရင်နိဗ္ဗာန်ရောက်ဖြစ်နေတယ်သုံးဖို့ရင်ဟရိယဝုဒ္ဓဖြစ်နေတယ်ဆိုရင်အဓိပတိထိုက်တဲ့အုပ်စုဆိုရင်အာတိဥဆုံးဖြတ်ပေါ့နော်နိဗ္ဗာန်ရောက်ဆိုရင်အာရမဏပုရိသတာဆုံးဖြတ်ပေါ့ဟရိယဝုဒ္ဓဆိုရင်6ပစ္စည်းဆုံးဖြတ်ပေါ့နော်ဟောဒီလိုလာတာလေအဲ့ဒီဆုံးဖြတ်ချက်ချတဲ့အခါမှာအဲ့ဒါတော့တင်ကျင်နိုင်လို့မရဘူးပစ္စယုတ်ပံကိုတစ်ချက်ကြည့်ရသေးတယ်နော်ဒါကပစ္စည်းဘက်ကနေတစ်ချက်ကြည့်ပြီးတော့ပစ္စယတတိရှာတယ်ပစ္စယုတ်ပံကနေလည်းတစ်ချက်လှည့်ကြည့်ရသေးတယ်ပစ္စယုတ်ပံကနေတစ်ချက်လှည့်ကြည့်လိုက်တဲ့အခါမှာနော်ဣသေပံဘက်မှာလောဘအောစုဟုတ်မဟုတ်ဒါလေးလည်းအကဲခတ်ကြည့်နော်လောဘအောစုဖြစ်ခြင်းမဖြစ်ခြင်းကပစ္စယတ္တိအပြောင်းလဲရှိလောဘဖြစ်ရင်သူကအာတိဥပ္ပထပ်ဆင့်ပြီးတော့ဒိုးပွားမှာဆလိုတာကကိုယ်တို့ပစ္စည်းကိုအကဲခတ်လိုက်တော့ကအာတိဥပ္ပအောစုမဟုတ်ဘူးနော်သူကနိဗ္ဗာန်ရုပ်ပဲနိဗ္ဗာန်ရုပ်ဆိုတော့ဒီရုပ်ကိုအကဲခတ်လိုက်ရင်ဒါအာရမဏပုရိသတာအာတိအဝိကရချလိုက်နော်ဒါ इमे လို့ပစ္စယုတ်ပံကိုကဲခတ်လိုက်တဲ့အခါမှာပစ္စယုတ်ပံကလောဘဖြစ်နေရင်အဓိပတိတတ်နိုင်တယ်နော်ပစ္စယုတ်ပံကလောဘဖြစ်တာနဲ့အဓိပတိတတ်နိုင်တယ်ဆိုတာကတောတောရသင်္ချာမှာနော်နံပါတ်5မှာအလေးမြတ်ပြုတတ်သောလောဘမှုစိတ်၈ခုအားတတ်သောအလေးမြတ်ပြုအပ်သောပစ္စယုတ်ပံနိဗ္ဗာန်ယုတ်ထာရတာလို့ဒီလိုရှိတယ်ဒါကြောင့်မလို့ပစ္စယုတ်ပံဘက်မှာလောဘမှုလို့ပါလိုက်တာနဲ့တပြိုင်နဲ့နော်သူကဒီပတိတဲ့ကိုပြောင်းဝင်သွားနိုင်တယ်အဲ့ဒါလို့ဆိုရင်သူကအာတိဥဥစုပါထပ်တို့ပြရတယ်ရုပ်တတ္တမရနော်ရုပ်တတ္တက၄ပစ္စည်းအာတိလေးထဲအဓိပတိဥပါနေတရားလေးတို့ပြလိုက်6ပစ္စည်းသူကဒီလိုသွားတယ်အခုဒီမှာလည်းဒါပဲနော်ဒီမှာကြည့်လိုက်တဲ့အခါကျတော့ပစ္စည်းကိုအကဲခတ်ရင်ယုဘယုံစတဲ့ဥတ္တဇာအဋ္ဌကလယုတ်ပြောလိုက်တော့ဒါလေးပစ္စည်းအုပ်စုပါပဲအာရမဏပုရိသတာအဋ္ဌိအာဝိကရအုပ်စုပဲနော်ပစ္စည်းကိုအကဲခတ်ရင်ပစ္စယုတ်ပံကိုလန့်အကဲခတ်လိုက်တဲ့အခါကျတော့လောဘတံပယုတ်တာလို့ဒါလေးပါတယ်နော်အဲ့ဒီလောဘလေးပါနေတာနဲ့ကိုယ်ပဲအဓိပတိဥပါနေတရားကြီးရတိုးသွားပြန်ဒါကြောင့်မလို့ဒါကအာဘုဒ္ဓအုပ်စုပြောင်းသွားတယ်နော်ယောယောအာဘုကနေပြီးတော့အာဘုဓိအုပ်စုကိုပြောင်းသွားတယ်။ဒါကြောင့်ပစ္စယတ္တိရေတတဲ့အခါကျတော့6ပစ္စည်းလို့ပြောရတယ်နော်။အဲ့တော့အာရမဏပစ္စယတ္တိဖြင့်ကျေဆွေပြပါသေးအောင်ရလား။ပြီးတော့မှပြိုင်နာကို6ပစ္စည်းပြောမယ်နော်။ကဲရေပြိုင်နာသောပစ္စယတ္တိများကအာရမဏအဓိပတိဥပနိတယပုရိသတအဋ္ဌိအဝိကတရှစ်ပစ္စည်းတည်းကနိတ္တယနဲ့ဝေပယုတ်တကြံနေတယ်ကြံခြင်းရဲ့အကြောင်းကပစ္စည်းကဟရိယဝတ္ထုမဟုတ်လို့ပဲနော်ပစ္စည်းကဟရိယဝတ္ထုမဟုတ်လို့ကာလကလည်းပိုးဒီခါကြီးရှင်နေလို့ဟောဒီလိုပါအကြောင်းတွေကနော်နေတရားနဲ့ဝေမြုဒ္ဒဆိုတာမရဏတဏ္ဍလို့ခေါ်တဲ့ဒေဂာနီအချိန်လေးတစ်ချိန်ပဲရနော်ဒါကရိုးရိုးတည်ဆောက်နေတဲ့ကာလရေးလေးဘောတိအကြောင်းမလို့နေတရားဝေမြုဒ္ဒမရနော်အဲ့ဒါကိုရှင်းရှင်းလင်းလင်းသိရတယ်သာဇာတာဝေမြုဒ္ဒနဲ့မတူတာအဲ့ဒါပဲနော်သာဇာတာဝေမြုဒ္ဒကတော့နာပစ္စည်းရုပ်ပစ္စယဘာဆိုတာလာပြီပဲနော်နာရုပ်ဆိုရင်သူကလာပြီပဲဝိရောဓိဖြစ်သွားတာကိုနော်အာရမဏကနာယုတ်ချေရုံနဲ့မလာဘူးဖွက်ရလားမရဏတဏ္ဍဖြစ်မှပဲလာနေရှိတယ်မရဏတဏ္ဍမဟုတ်ရင်နာယုတ်ချေလည်းဝေပြုံမလာဘူးနော်အဲ့ဒါအာရမဏနဲ့သာသာသာအဲ့ဒါလိုမတူတဲ့သဘောလေးရှိကဲထားဒါကတေနအယကိုဝရိယတံဖိလောဘတံပြုတ်တာဝရိယကိုယူလိုက်ခြင်းနော်ဒီလိုဆိုတော့ကြံတဲ့တံဝရိယတွေလည်းရှိသေးတယ်မဟုတ်လားနော်ဒါကြောင့်မလို့အောက်ကတစ်မျိုးထပ်ပြီးပြန်ရမယ်နော်နံပါတ်1စိတ္တစိတ္တဌာနံဣအယသ
ယုပယုံစသောဟုတုဇာအထကလယောပစ္စည်းတရားသည်ဟုတုဇာအထကလယောပစ္စည်းတရားသည်တေနဤအယနာတဏမတဘာသောဝရိယတံမြုပ်စိတ်တပပစ္စယပံတရားအားလောဘကြောင့်လောက်ရတာမဟုတ်တလို့ပြောတာနော်လောခြင်းစိတ်ကြောင့်လောက်ရတာမဟုတ်ဒါပြောတာတဏမတဘာသောဝရိယတံမြုပ်စိတ်တပပစ္စယပံတရားအားဟောကြည့်ပစ္စည်းကိုကြည့်ပြီးတော့အကဲခတ်ရင်ဒါ၄ပစ္စည်းနော်ပစ္စယုပန်ကြည့်အကဲခတ်လိုက်တော့လေလောဘမပါဘူးဆိုတော့ဟောလေးပစ္စည်းပဲမတိုးတော့နော်ဒါကြောင့်တို့ကြတော့အာရမဏပစ္စယတတိဖြင့်ကျေစုပြုပါသည်ယိုင်နိုင်သောပစ္စယတတိညာကအာရမဏပုရိဇာတအတ္တိအဝိကတလေးပစ္စယတတိတို့ဖြင့်ကျေစုပြုပါသည်နော်အဲ့ဒါဝင်တော့ထပ်ခါတလေလေပြောနေတာအာရမဏကိုသဘောပေါက်အောင်လို့နော်ပြီးတော့မှရှေ့သွားဒေနစိတ္တစိတ္တဌာနအပစိဏံတော်ဟောဝင်တော့လာပြန်ပြီနော်စီတိုင်းစီတိုင်းတော့အရာကိုအပစိဏံတော်ဧဝဝိဒံသင်တော်ဧဝဖြစ်စီလည်းတာလည်းရင်နော်ကစေယဘေယထာမိသွားရတကဲ့သို့နော်အဲ့တော့စိတ္တဌာနဆိုရက်ကံပုတ်ကနော်ဝိဒံသင်တော်အပစိဏံတော်ဒီမှာလာဆက်တယ်လေစီထားတဲ့ဟာတွေကိုဖြည့်စီးတယ်ဟောနော်ဒီမှာကြာတော့အတဲ့ပဲဒါဘာနဲ့ဘာတူလဲဆိုတော့မဟာမုတ်ကရံကဟိတဝါနဲ့တူတယ်ပြန်ရလားမဟာမုတ်ကရံကဟိတဝါနဲ့ပါတူတယ်နော်မဟာမုတ်ကရံလုံးကတင်းပုတ်ကြီးမှာရှိနေတဲ့ဥဒ္ဒဇာအထကလယုတ်ကိုကောက်ရဒီမှာစိတ္တဌာနကတော့မြို့ရိုးဥဒ္ဒတိုင်းမှာရှိတဲ့ဥဒ္ဒဇာအထကလယုတ်ကိုကောက်ရတယ်ဒါလေးကွာသွားတာပဲနော်နေရာလေးကွာသွားတယ်အနေထားကတော့တူတူပဲနော်အဲ့ဒါကြီးကိုဖြည့်ဆည်းမှာဟုတ်ရလားအခုကြတော့ဖြည့်ဆည်းမဲ့အချိန်ရောက်လာမနေ့ကဂွေနုတ်ကိုပြောလိုက်တယ်ဟုတ်လားဖြည့်ဆည်းမလို့လက်နဲ့လိုက်ရှာဒါကြီးငါဖြိုးမယ်ဘာနဲ့ဖြိုးရနော်အာတင်းပုတ်ကြီးတွေ့ပြီဒါနဲ့ဖြိုးမယ်ဟောအဲ့ဒီမှာတင်းပုတ်ကိုအာရုံပြုတ်ပြီးတော့ဒေါသစိတ်ဖြစ်နော်အခုဟာကအဲ့လိုမဟုတ်ဘူးဖြိုးတော့မှာဒါကြီးကိုဖြိုးမှာနော်အဲ့တော့ဒါကြီးကဘာတော့ဆိုတော့မြို့ရိုးအော်ဒလိုက်ကြီးပဲအဲ့တော့ဖြိုးနေစေအခိုက်ကိုရောက်သွားပြီနော်အဲ့တော့သူကအာယုံလေးကပြောင်းသွားတယ်တင်းပုတ်အာယုံနဲ့ဒေါသစိတ်နော်အခုဒီမှာကတော့မြို့ရိုးအာယုံနဲ့ဒေါသစိတ်ဒါပဲနော်ပြိုင်ပုံကတော့ဝင်တော့အကဲခတ်ကြည့်ပါလားနော်အရာကောက်လိုက်တဲ့ပစ္စည်းတရားကနော်မြို့ရိုးအာယုံဒါသွားရအဲ့ဒီမှာယူပါယုံစတဲ့ဥဒ္ဒစာအထကလယုတ်ဒီနေ့ဒီလိုဆိုရင်ဒါနိဗ္ဗာန်ရောအဆုမဟုတ်လို့ဒါ၄ပစ္စည်းပဲနော်အာရမဏပုရိဇာတာအတ္တိအဝိကတဒီအာယုကိုကြည့်ပြီးတော့ပစ္စည်းကိုကြည့်ပြီးအကက်ခတ်လိုက်ဒါ၄ပစ္စည်းပဲနော်ဒီတော့မှပစ္စယုပန်ကိုထပ်ပြီးတစ်ချက်ငဲ့ကြည့်လိုက်အောင်ဒေါသမှုစိတ်တုပ္ပဆိုတော့ဒေါသမှုစိတ်တုပ္ပဟာပစ္စည်းအတိုးရောမရှိနော်တမအဓိပတိမထိုက်ဘူးတမယိုးကြလေးပဲကာမအဆုထဲမှာပဲပါဒါကြောင့်သူ့ကြောင့်ပစ္စည်းတို့ချင်းရောချင်းမရှိဒါကြောင့်မို့လို့အာယုံကိုကြည့်ပြီးဖြစ်တဲ့၄ပစ္စည်းဟာ၄ပစ္စည်းပဲဘာမှမတိုးတော့နော်ဒါတော့ယင်စိတ္တဌာနအိအယညို့ရို့ဩတိုင်း၌တည်သောယမယုံစားသောဥဒ္ဒဇာအထကလယောပစ္စည်းတရားသည်နော်အစိဏံတော်ဝိဒံသင်တော်သောအိအယဒေါသမှုစိတ်တော်ကပစ္စယုပံတရားအားအာရမဏပုရိဇာတာအဋ္ဌိအဝိကတလေးပစ္စယတတ္တိတို့ဖြင့်ကျေစုပြုသည်ဒီလိုပြောမယ်နော်နေရာလေးတော့လည်းချိန်သွားတယ်အဲ့ဒါပြိဋ္ဌာန်းရင်တော့ယကေခေါင်းစိတ
စေတာစေတာဌာနအပေါင်းဝိဒံသင်တော်အပစီနံတော်အဲ့ဒီနှစ်ခုကြိုက်တာတူတူပဲဘယ်သူနဲ့ပြိုင်ပြိုင်စေတာစေတာဌာနအပေါင်းဝိဒံသင်တော်အပစီနံတော်နော်စာစက်ကလွဲเสียမရှိဘူးကံနဲ့စက်တာဆိုတော့လေအဲ့တော့လွဲเสียမရှိတော့စက်မနေတော့ပစ္စည်းပဲပြိုင်လိုက်ကြရအောင်နော်စိတ္တစိတ္တဌာနံဤအယညိုညို၌တည်သောယူပါယုံစသောဥဒုဇအဋ္ဌကလယပစ္စည်းတရားသည်ဩဒုဇာအဋ္ဌကလယုတ်တိစေတရာတိအာစိနံတောဝိဒံသင်တောဤအယအဲ့ဒီနှစ်ခုကကြိုက်တာကတူတူပဲဒါကြောင့်ပေါင်းပေးလိုက်တယ်အာစိနံတောဝိဒံသင်တောဤအယဒောတမှုစိတ်တုပ္ပပစ္စယပံတရားအာစကားချုံလိုက်ရအောင်အာရမဏပုရိဇာတအဋ္ဌိအဝိကတလေးပစ္စယတ္တိတို့ဖြင့်ကျေစွကြပါသည်ဟောစကားချုံလိုက်ပြီနော်ကေစီယာဒီမှာလည်းတူတူပဲဒီကစေယတယထာပိသွားရတကယ်သူနော်အဲ့တော့ကိုင်းတို့ကြည့်ကရိယာဟာကတ္တကိုတောင်းနေရှိတယ်နော်ကတ္တတုံညာကရိယာနာမနတ်ရှိတယ်အင်္ဂလာနော်ကတ္တနဲ့ကင်းနဲ့ကရိယာဆိုတာမရှိစကားမျိုးနော်ကတ္တရဲ့ပြုလုပ်ဆောင်ရွက်ချက်ပေါ်မှာမိပြီးတော့မှကရိယာဆိုတာပေါ်လာတာအကြောင်းမလို့ကရိယာမန္တမဟာကတ္တကိုငဲ့ကိုငဲ့ရနော်ကတ္တမငဲ့တဲ့ကရိယာဆိုတာမရှိစကားဘူးဒါကြောင့်တို့နော်ဥပရိသကတော့ကတ္တသုံးညာကရိယာနာမနတ်ထီလို့ကျွန်တော်ပြောအဲ့တော့ဒီမှာလည်းပဲကိစေယသွားရတကဲ့သို့ကိစေယယထာနော်သွားရည်ဆိုတော့ဘယ်လိုသွားတာလဲဖတ်ရလားနော်အပရောနော်ရှေ့မှာလေအပရောတို့ရကတာလေးကနော်အကြောင်းမလို့အပရောအယကစေယအယဒီနှစ်ခုကြည့်နော်ဒီကရိယာနဲ့ဒီကတာကိုကြည့်အပရောကိုအယကောက်ရင်တပါးသောယောက်ျားပဲကစေယကသွားတာပဲအဲ့ဒီနှစ်ခုကြည့်ကောက်ရင်ဘာကောက်ရမှာမသိနော်ကစေယကိုကောက်ပါဆိုဘာကောက်ရမှာမသိအပရောလည်းဘာကောက်ရမှာမသိဖရလာဥပမာကိုင်တော့ထသွားတဲ့ခါမှာဘာစိတ်လဲဆိုတာမသိရနော်သွားတာပဲမြင်ရတယ်ဘာစိတ်လဲဆိုတာမသိရကုသိုလ်စိတ်လားအကုသိုလ်စိတ်လားဟုတ်ကလားဒါမှလို့ကိုင်တို့ရဲ့လောက်ဆောင်ချက်ရည်ချက်ကိုကဲခတ်ကြည့်ရနော်ကိုင်တို့သွားတာဘယ်သွားတာတော့နော်ဘုရားဝတ်တက်ဖို့သွားတယ်ဆိုရင်တော့နော်ဒါကုသိုလ်စိတ်လို့အဲ့ဒီမှာဆုံးဖြတ်ရနော်ဘောဝဲကြည့်ဖို့သွားတယ်ဆိုတော့အကုသိုလ်စိတ်ပဲနည်းနဲ့မှမဖြစ်တော့နော်ဒီလိုဆိုတော့အကုသိုလ်စိတ်ဒီလိုဆုံးဖြတ်ရတာကိုသွားတာလေးကြည့်ပြီးသူကဖြတ်လို့မရနော်ဟုတ်ရလားသွားရုံတတ်တတ်ကလေးကမစိတ်လဲပြောလို့မရဘူးဟုတ်ကလားဒါပေမဲ့သူ့ရဲ့စန္ဒသူ့စိတ်ကနော်သူ့ရဲ့ချက်မှာပါနေတယ်အဲ့တော့သူဘုရားဝတ်တက်ဖို့သွားတာလားဘောဝဲကြည့်ဖို့သွားတာလားနော်ဒီတော့မှဘုရားဝတ်တက်ဖို့သွားတယ်ဆိုတော့သူသွားနေတာကကုသိုလ်စိတ်နဲ့သွားနေတာပဲเนาะအဲ့တော့သုတ္တန္တံကုသိုလ်စိတ်ဖြစ်တယ်လို့ဒီလိုပြောရเนาะဘောဝဲကြည့်ဖို့သွားတယ်ဆိုတဲ့ခါကျအဲ့ဒီကြတော့လည်းဟောပြောင်းသွားပြန်ငြင်းနေရတာတော့သွားတာငြင်းနေရတာပဲအဲ့ဒီစိတ်ငြင်းရတာမျိုးမဟုတ်ဘူးเนาะအဲ့တော့သူ့ရဲ့ရည်ချက်ကဘောဝဲသွားတာကြည့်မှာဟောဒါအကုသိုလ်စိတ်ဖြစ်နေတာအကုသိုလ်တွေနဲ့လှမ်းနေတာပဲဟောဒီလိုကဲခါရအခုဒီမှာလည်းအတူတူပဲအပရောတဘာသောယောက်ျားသည်ကစ္စင်းရတရားထာပြီးသွားရတဲ့ကဲ့သို့
အပရောကောက်လည်းဒီယောက်ျားကြီးပဲကစေးရလည်းယောက်ျားကြီးပဲမစိတ်တော့စရာပြောလို့ခက်နော်ဒါမှမဟုတ်သူ့ရဲ့လှုပ်ဆောင်ချက်ကိုအကဲခတ်ကြည့်လိုက်သူဘာလှုပ်သွားတယ်လဲဘာလှုပ်ဖို့သွားတယ်လဲဘာလှုပ်ကြည့်သွားတယ်လဲနော်ကြည့်လိုက်တဲ့အခါကျတော့အပစိဏ္ဍောဝိဒံတင်တော့ပြည့်ရလားဖြည့်စည်းပြီးသွားတာဟောနော်ဖြည့်စည်းပြီးသွားတာဆိုတဲ့ခေါ်ကဒါသူဒေါသစိတ်နဲ့သွားကြတာဟောနော်အကြမ်းမလို့အဲ့ဒီဒေါသစိတ်တွေကသူ့ရဲ့ခန္ဓာမှာအစင်ဆက်ဆက်ဖြစ်နေတာနော်အဲ့ဒီအပစိဏ္ဍောဝိက္ခန္တေတော့ကိုကြည်လိုက်တော့မှအပရောဟာဒေါသစိတ်နဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ကြီးပါလားကစ္စေယကဒေါသစိတ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကြီးသွားနေတာပါလားလို့ဟောအဲ့ဒီအပစိဏ္ဍောဝိက္ခန္တေတော့ကိုကြည်ပြီးမှသိရနော်သူချီတတ်တက်ကတော့မသိနိုင်အကြမ်းမလို့အပရောကစ္စေယဒီနှခုကတတ္တကရိယာနဲ့တော်ဆက်နေတယ်နော်အဲ့လိုဒေါသတဲ့အခါကျတော့ဘာစိတ်ကောက်မလဲနော်အဲ့လိုများမဲ့ရင်သူ့ရဲ့လှုပ်ဆောင်ချက်ကိုကြည့်ကောက်ဟုတ်ရလားသူ့ရဲ့လှုပ်ဆောင်ချက်ကဘာလဲဆိုရင်အပစိဏ္ဍောဝိဒံတင်တော့ဖြစ်စည်းတာနော်အဲ့ဒီဖြစ်စည်းတဲ့သူ့ရဲ့လှုပ်ဆောင်ချက်ကဒေါသစိတ်တွေပဲနော်အဲ့ဒီဒေါသစိတ်နဲ့ဆောင်ရွက်တဲ့ပုဂ္ဂိုလ်ကြီးပါလားဒေါသစိတ်နဲ့သွားတဲ့ပုဂ္ဂိုလ်ကြီးပါလားဟောအဲ့ဒီကြတော့မှအပရောကိစ္စရာကဒေါသစိတ်ဆိုတာပေါ်လာနော်ဒါကြောင့်အပရောအရာကောက်လဲဒေါသစိတ်ပဲကစ္စေယအရာကောက်လဲဒေါသစိတ်ပဲနော်ဒီလိုဆိုတော့အပရောနဲ့ကစ္စေယကအရာတူသွားပြန်နော်အရာတူလို့ရှိရင်သဟဇာတာပြိုင်ရုံပဲနော်ဟုတ်ရလားအဲ့တော့သဟဇာတာပြိုင်နေတာကဘယ်လိုညာနေပါ့မလဲနော်အဲ့တော့အရာတူတဲ့အခါမှာသဟဇာတာပဲပြိုင်လို့ရတယ်လို့ချိန်နေမယ်အနန္တရနဲ့ပြိုင်လို့ရနော်ဟုတ်ကလားအနန္တရပြိုင်လို့ရတယ်ဆိုတာကိုယ်တို့ကြည့်ကတ္တနဲ့ကရိယာစပ်ပါကြတဏ္ဍုတို့ပြောခဲ့တယ်ဟုတ်လားနော်အနန္တရပြိုင်လို့ရတယ်ဆိုတာကဒီအပရောကိုအရာကောက်တဲ့အခါကျတော့နော်ဒေါသစောတွေကိုကောက်ရမဟာဇာတအနေနဲ့ပြိုင်တဲ့အခါကျတော့ဒေါသလူစိတ်တုပ္ပကိုကောက်ရနော်အနန္တရပြိုင်နေတဲ့အခါကျတော့ဒေါသစောကိုကောက်ရတယ်ဒါလေးတော့သတိထားနော်ဒီလိုဒေါသစောကောက်ပေးလိုက်ခြင်းအပြင်မဖြစ်တော့ဒေါသစောဟာကိုင်းတော့ငါတို့သိဉုံမှာသင်ထားတဲ့ပဂတိအခါဆိုခုနှစ်ကြိမ်ပဲစောပဲနော်ဒီကာမစောတွေကပဂတိရိုးရိုးဆိုခုနှစ်ကြိမ်ပဲနော်အဲ့တော့ခုနှစ်ကြိမ်စောလိုက်တော့ဟောပထမဇောပစ္စည်းယူရင်ဒုတိယဇောပစ္စည်းဥပ္ပံဒုတိယဇောပစ္စည်းယူရင်တတိယဇောပစ္စည်းဥပ္ပံအဲ့ဒီနှုတ်နဲ့သွားလိုက်ရင်ဒါအရာတူရင်အနန္တရရတယ်ဆိုတာအဲ့ဒါပြောတာနော်ဒါကြောင့်မလို့ခုဒီမှာလည်းပဲအပရောကိစ္စယဟာအပစိဏ္ဍောဝိဒံသင်္တော့ကိုကြည့်ပြီးကောက်ရင်ဒေါသစိတ်နဲ့သွားတဲ့ပုဂ္ဂိုလ်ကြီးဟောနော်သုတ္တန္တမှာဒေါသစောတွေဖြစ်နေတာဒါကြောင့်မို့လို့ဒီနေရာမှာသဟဇာတာပြိုင်နိုင်တယ်အနန္တရပြိုင်နိုင်တယ်သဟဇာတာကတော့ဟိုမှာเนาะအပရောနဲ့ကဟိတဝါဒနာကိုင်းလို့ပြောခဲ့တယ်ဟုတ်လားဒါကြောင့်မို့လို့ဒီမှာသဟဇာတာမပြောတော့เนาะအဲ့တော့အနန္တရလေးပြောလိုက်မယ်เนาะအနန္တရပြိုင်တာနဲ့သဟဇာတာပြိုင်တာဘလို့ကွာလဲမေးရင်အမဒေါသမှုစိတ်တုပ္ပကိုကောက်ပြီးတော့ခန္ဓာဖွဲ့ရတယ်နော်ခန္ဓာတစ်ပါးပစ္စည်းခန္ဓာသုံးပါးပစ္စည်းဥပ္ပံဒီလိုခွဲယူရအနန္တရပြိုင်ရင်ဒေါသစောကိုကောက်ရတယ်ဒေါသစောကောက်ပြီးတော့မှပထမစောပစ္စည်းဒုတိယစောပစ္စည်းဥပ္ပံဒုတိယစောပစ္စည်းတတိယစောပစ္စည်းဥပ္ပံဒီလိုယူရအဲဒါလို့ဆိုရင်ရှေးစိတ်နဲ့နောက်စိတ်ကအခြားမရှိတဲ့အတွက်ကြောင့်အနန္တရနဲ့ကျေစုပြုတယ်နော်အနန္တရနဲ့ကျေစုပြုရင်သမယောကြငါးပစ္စည်းတန်ရအနန္တရသမန္တရဥပနိဒိယနတ္ထိဝေကတာနော်အဲအာသေဝနာရမရဆိုရင်ဇောဟောမဟုတ်စေရအခုဒီမှာဒောသဇောဆိုတော့ပြောကြတာပေါ့အာသေဝနာရနော်အဲ့တော့အာသေဝနာရတော့ထဲ့လေ6ပစ္စည်းပေါ့ဟောဒါပဲနော်အကြောင်းမို့လို့ကိုယ်တို့နားထောင်ကြည့်စာစကလေးကလည်းစပြောမယ်နော်အပရောကတိဟူ၏အနတိသောကြောင့်ကစ္စေယ၌အနန္တရပစ္စည်းကစ္စေယကအနန္တရပစ္စယုပ္ပံကျလိုပါနော်ဒီတော့မှအပရောဤအယနော်အ
ပထမဆုံးသာသောရှိရှိသောထောသသောပစ္စည်းတရားသည်ကစ္စေယဤအယဒုတိယဆုံးသာသောနောက်နောက်သောထောသသောပစ္စည်းပံတရားအားအနန္တရာတိပစ္စယတတ္တိကိယေစုပြုပါသည်ရိုင်းနိုင်သောပစ္စယတတ္တိများကားအနန္တရာသမန္တရာဥပနိတယအာသေဝနလတ္ထိဝိကတပေါင်း6ပစ္စယတတ္တိတို့ဖြင့်ယေစုပြုသည်တာပဲနော်အဲ့တော့အရာတူရင်သဟဇာတလည်းရတယ်အနန္တရလည်းရတယ်ဆိုတာလေးကိုသိစေခြင်းလို့ဒီမှာအနန္တရလေးကိုကွက်ပြောလိုက်မယ်နော်ကေကောင်းစီတရအောင်အပရောအပောင်ကစီယာနော်အပရောအပောင်ကစီယာစာဆက်ကလေးကလည်းစာမှတ်မယ်ဟုတ်ရလားအပရောကဒီဟူ၏အနပိသောကြောင့်ကစီယာ၌အနန္တရပစ္စည်းကစီယာကအနန္တရပစ္စည်းပံဘယ်တော့ဒါအနန္တရရတယ်ဆိုတာပေါ်လွင်စေခြင်းလို့သူ့ကိုတည်လိုက်တာเนาะသဟဇာတာလည်းရတယ်ဟုတ်ရလားဒီမှာထင်ရှားအောင်လို့အနန္တရကိုတည်ပေးလိုက်တာကဲပြိုင်မယ်အပရောဣအယပထမဇောစသောရှိရှိသောဒောသဇောဣစီတယတိပထမဇောသသောရှိရှိသောဒောသသောပစ္စည်းတရားသည်ကစ္စေယဤအယဒုတိယဇောသသောနောက်နောက်သောဒောသသောပစ္စယပံတရားအားအဲ့ဒါတတမဇောတိသွားဒီနှုတ်နဲ့ပဲဒုတိယဇောသသောနောက်နောက်သောဒောသဇောပစ္စယပံတရားအားအနန္တရာတိပစ္စယတတိဖြင့်ကျေစွပြုပါသည်ဒီတော့မှပြိုင်နိုင်တာလေးတွေကိုမှတ်အနန္တရာသမဏန္တရာဥပနိတယအာသေဝနလတ္ထိဝိကတာဘာ6ပစ္စယတတ္တိတို့ဖြင့်ကျေစွပြုပါသည်တေလိုပါနော်အဲ့ဒါ6ပစ္စယတတ္တိနဲ့ကျေစွပြုတယ်ဒီလိုပြောလိုက်လို့သဟဇာတာမရဘူးလို့ထင်မှဆိုရတယ်ကဲအောက်ကမှတ်ချက်လေးရေးနော်ကတ္တနဲ့ကရိယာအယတုယဝေအယတုယဝေအနန္တရမျိုးယတကဲ့သို့အနန္တရမျိုးယတကဲ့သို့သဟဇာတမျိုးလိယဤသဟဇာတမျိုးလေးရာဤပိရမအောက်ကသဟဇာတမျိုးပြန်ရာ၌ကသဟဇာတမျိုးပြန်ရာ၌ကနံပါတ်1ရှင်ဘောရှင်ဘက်တရားနှင့်ရှင်ဘောရှင်ဘက်တရားနဲ့တဝက်စီပစ္စည်းပစ္စယပံခွဲ၍၎င်းရှင်ဘောရှင်ဘက်တရားနဲ့တဝက်စီပစ္စည်းပစ္စယပံခွဲ၍၎င်းလာခဲ့အောက်တဲ့ကြောင့်နံပါတ်1
တရားအလုံးကိုခန္ဓာဖွဲ့၍တရားအလုံးကိုခန္ဓာဖွဲ့၍ခန္ဓာတစ်ပါးပစ္စည်းခန္ဓာသုံးပါးပစ္စည်းဥပ္ပါစသည်ခွဲခြား၍၎င်းခန္ဓာတစ်ပါးပစ္စည်းခန္ဓာသုံးပါးပစ္စည်းဥပ္ပါစသည်ခွဲခြား၍၎င်းယယဤအဲ့ဒါသဟဇာတပြီးတော့မှအောက်တကြားရေးအနန္တရယယ၌ကအနန္တရယယ၌ကသောစိတ်ကိုရအောင်ကောက်၍ကောက်တဲ့နေရာမတူဘူးအနန္တရပြန်ရာ၌ကသောစိတ်ကိုရအောင်ကောက်၍နော်ပထမသောပစ္စည်းဒုတိယသောပစ္စယပံပထမသောပစ္စည်းဒုတိယသောပစ္စယပံသတိခွဲ၍ပြန်ရ၏သတိခွဲ၍ပြန်ရ၏ဒါပဲအဲ့ဒါအရာတူတဲ့ဟာတွေနော်သာသာတာပြိုင်နိုင်တယ်အနန္တရပြိုင်နိုင်တယ်ဟောဒီလိုပါကဲရှင်းသွားမယ်ကွာဥပမာနာဝကျပြီးစေလာခဲ့လို့ရင်ဥပမေယဝကျဧဝမေဝနော်အော်ရလားတေဟုမကကုသလေနစိတာသတိပရိသန္တိယောပစ္စယဝေကံလကရဏိနာအပစိနန္တံဝိဒံတင်တံကိစ္စတိတိအပစယဂါမိဒီလိုရင်ဝါကြလဲကိုကြည်နော်ဒီဝါကြလဲကိုကြည်လိုက်ရင်တော့ပစ္စည်းပြိုင်တွေကတွေ့ပြီးစားတွေပါပဲနော်ဒေဝမကကုသလေနစိတာစကလုံးပဲပြောင်းရင်တော့ပြောင်းသွားမှာဟုတ်ရလားနော်ဒေဝမကကုသလေနစိတာဒါဟာဘာနဲ့တူလဲနော်ဘယ်တော့ဥပမာနာဝကြတော့ကယထာစပနာနော်ဒေဝမကကုသလံဝတ္တတမိုင်သုတိပရိသန္တိယောအစိနာတိဝတေတိတို့မဟုတ်လားနော်အဲ့ဒီမှာသုတိပရိသန္တိယောဟုတ်ရလားအစိနာတိအဲ့ဒီအတွဲနဲ့သွားတူမှာပဲเนาะအဲ့ဒီမှာတော့ကတော့ပြည့်စည်ပြည့်စုံပံကြောင်းမြန်ဖြစ်နေတယ်ဟုတ်ကလားခုဒီမှာတော့ပြန်တဲ့သွားပြန်เนาะဟုတ်ရလားဒေဝမကကုသလေနစိတာဟောเนาะဒေဝမကကုသလေနစိတာစိတာကသူရဲ့ဝိဘတူကိုလိုက်ကြည့်လေသူကဝိသေသနာဆိုတော့သုတိပရိသန္တိယောဒီမှာသွားဆိုင်เนาะအဲကြောင့်စိတ္တာကသုတိပရိသန္တိကိုရတယ်နော်သုတိပရိသန္တိဆိုတာကအကျိုးတရားပဲအကျိုးဝိပဿနာမဲ့ခန္ဓာတွေပဲနော်ဘာကြောင့်ဖြစ်တယ်လဲဒေဝမကကုသိုလ်ကြောင့်ဖြစ်တယ်ဘာတတ္တိနဲ့ကျေစုပြုတာတော့နော်သုတိကိုချင်းရင်နော်ပကရုပနေတရားတတ္တိနဲ့ကျေစုပြုတာပေါ့ပရိသန္တိကိုချင်းရင်တော့နာနပိကကမ္မပစ္စယတတ္တိနဲ့ကျေစုပြုတာပေါ့နော်အော်ရလာဒါကြောင့်မလို့စာဆက်လို့ရှင်နှစ်ချက်ပဲเนาะဂရုမပစ္စည်းမဂရုပပစ္စယပံနာနဂရိကပစ္စည်းနာနဂရိကပစ္စယပံစာဆက်လေးပဲမှတ်ရအောင်ပစ္စည်းပြိုင်တာတွေတော့ပြင်လို့မပြောရစေနဲ့တော့เนาะရှေ့ကတိတ်ဘာမှမကြသေးဘူးအော်ရလာအဲ့ဒီရှေ့အတိုင်းပဲအဲ့ဒါဒီမှာစာဆက်လေးမှတ်ရမယ်ကဲခေါင်းစိတ်တဒေဝမင်္ဂကုသလေနအပေါင်းစိတာနော်စာဆက်ကလေးကိုမှတ်ရအောင်ဒေဝမကကုသလေနကဒေဟွေအနပိသောကြောင့်စိတ်တနိုင်နော်ဘဂဒုပနေတယပစ္စည်းဝါနာနကနိကကမ္မပစ္စည်း
တ်ချက်စသကရုပနေတယပစ္စည်းဝါနာနကနိကကမ္မပစ္စည်းဣရမစိတ်တာကသကရုပနေတယပစ္စည်းပံဝါနာနကနိကကမ္မပစ္စည်းပံဟောဒီလိုပါနော်ဒါတပြန်မနေ့ကပြောခဲ့ပြီဟုတ်ရလားဣရမရှိသွားနော်ပစ္စည်းပစ္စယပန်ဆိုတာလေကိုကအကင်းပါဖို့လိုတာပဲနော်မေးတာကတော့မျိုးမျိုးမေးနိုင်ဥပမာစိတ်ဓာတ်ဆိုတာမျိုးကကင်မိနေရတာပဲနော်အန္တထဘာယထဟောဒါမျိုးတွေလေစိတ်ဓာတ်ဆိုတာစီယံဒေတိစိတ်ဓာတ်ပဲနော်ဘဝရိကံစီယံတိစီအကုံဤနော်ကြလို့လေအဲ့တော့စီရာကဘသူကစီရာလဲဒေဝမကကုသကစီရာအဲ့တော့ကတ္တုထအရာအန္တထအရာကောက်ရင်ဒေဝမကကုသကိုကောက်ရနော်အစီခံရတဲ့ကမ္မထကိုကောက်ရင်တော့သုတိပရိသရေကိုကောက်ရတယ်ဟောနော်အဲ့ဒါစိတ္တမှာကတ္တထအရာကမ္မထအရာတရားကိုဖော်ပြပြီးတော့ပစ္စည်းပြိုင်ခိုင်းတယ်ဒီတိုင်းပဲနော်အန္တတ္ထဘာယတ္ထခွဲပြီးတော့ပစ္စည်းပြိုင်ခိုင်းတယ်ဒီတိုင်းပဲဟုတ်ရလားအဲ့တော့အာလုံးရဲ့အနစ်ချုပ်ကတော့ကိုယ်ကအရာကောက်သိလို့ပဲနော်အရာကောက်သိထိုင်သူ့အတူဘယ်ဟာလက်မေးမေးဒါပဲအဖြေကနော်ကိုယ်ကအရာကောက်မသိသေးရတာတော့လဲထွက်နေအောင်ပါပဲဟုတ်ရလားတခုလေသဘောမပေါက်ပဲကြက်ထားရင်လေသူကဝေါ်ဟာရပြောင်းသွားရင်အဲ့ဒါလဲသွားတော့မှာပဲနော်အဲ့တော့စိတ္တာကအဲ့ဒါလို့ကတ္တုဋ္ဌကမ္မထပြိုင်ခိုင်းနိုင်တယ်အန္တထဘာယထပြိုင်ခိုင်းနိုင်တယ်အတူတူပဲဒါဒီဟာဝေါ်ဟာရကွဲတာပဲရှိနော်ဒီတော့ရှင်းသွားမယ်ဘောသုတိပရိတန္တိယောနော်သုတိပရိတရိတို့ကိုဘယ်မှာပါစပ်အပါစိနန္တံဝိဒန္နေနံဖြစ်စီလေယဒီမှာသွားစတာနော်သုတိပရိသေတို့ကိုဖြစ်စီဒီလိုစရတယ်ဖွဲ့ရလားနော်ဒါကြောင့်မလို့ကမ္မကံမီပဲတရာကြီးတရာအနေနဲ့စိုက်နော်ပဋ္ဌာန်းအနေနဲ့စတဲ့အခါကျတော့ဖြစ်စီတော့ဘယ်သူကဖြစ်စီမှာတော့အဲ့ဒါလည်းလှမ်းကြည့်လိုက်ဟုတ်နော်ဖြစ်စီတော့ဘယ်သူကဖြစ်စီမှာတော့ဆိုတော့ဟောဥပမာနာရဲ့အပြင်ဘက်ကဣဒံကတ္တာလေးရှိတယ်လေဒီလောကုတ္တရာကုသိုလ်အပ္ပနာဇံတိဟောသူရှိတယ်ဒါကြောင့်မလို့အပ္ပစိဏ္ဍံဝိဒံသင်္ဍံကအရာကောက်ရင်လောကုတ္တရာကုသိုလ်အပ္ပနာဇံကိုရနော်အဲ့တော့လောကုတ္တရာကုသိုလ်အပ္ပနာဇံနဲ့သုတိပရိသေရီကဘာဆိုင်ဘာဆိုင်နော်ဘာဆိုင်လို့ဆိုတာကအာယုံပြုဖြစ်သလားဒီလိုလည်းမဖြစ်ဘူးနော်မက်ကသုရိပရိသေရီအာယုံပြုတာမျိုးမဟုတ်မက်ဆိုတာဘောဓိကာလလေးတသက်ဖြစ်တာအဲ့တော့အာယုံမပြုနိုင်နော်အဲ့တော့အတူတကောဖြစ်သလားလို့အဝေးကြီးပဲမက်ဖြစ်ရာချိန်ကဘောဓိဟောကသုရိပရိသေရီကာလချနော်ဒီလိုတွေပါအဲ့တော့ရှင်းနောက်ဖြစ်သလားဆိုတော့စဉ်းစားစရာတော့မလိုနော်အဲ့တော့ရှင်းနောက်လည်းမဖြစ်မိပြီးတော့ဖြစ်သလားအဝေးကြီးပဲကာလချားနေတာအဓိကကနော်အဓိကကကာလချားနေတာမက်ဖြစ်တဲ့အချိန်နဲ့သုတိပရိသေရီအချိန်ကကာလလုံးဝချားတယ်နော်အဲ့ဒါလိုချားတာမလို့ဒါဟာကာလချားမှုဘဂတူပဲနော်အဲ့ဒီအဆုရဲသွားတာပဲအဲ့တော့စားချားတဲ့ပုဂ္ဂိုလ်ကတော့တိတော်ခတ်လာတယ်မကတူဘယ်လိုပြောသွားတာလဲနော်နားတောင်းတဲ့ပုဂ္ဂိုလ်ကဘယ်လိုဘဂတူဖြစ်လိုက်မှမသိနိုင်ဘူးဟုတ်ရလားနော်အဲ့လိုနေသားလေးတွေရှိလို့တို့ကဘိနောကိုစိတ်ရှိလက်ရှိနဲ့ရှင်းပြနေရတာเนาะအဲ့တော့ဒီသုရိပရိသရေနဲ့အပ္ပစိဏ္ဍံဝိဒံသင်္ဍံကပါတော်ဆိုတော့ပကတုပဲဘာပကတုဆိုတော့ကာလချားတဲ့ပကတုเนาะဘယ်လိုကာလချားတာတော့မင်းသုရိပရိသရေခိုက်တတ်မှာမဖြစ်ရထောင်းစားမရှိဘာဖြစ်နေပြီဆိုရင်ပရိသရေနေလို့မရဘူးသုတေလို့မရเนาะအဲ့ဒါလိုကာလကွဲပြားပါတယ်ဟုတ်ရလားအဲ့ဒါတော့ကာလကွဲပြားတဲ့ပကတုအုပ်စုမျိုးဖြစ်ပါတယ်။တခြားဘက်ကလက်ကြည့်လိုက်ရင်လည်းသူတို့နှစ်ခုဟာအာယုံတည်ပြီးတော့လည်းမဖြစ်နိုင်။အတူတကွဖြစ်ဖို့ဆိုတာလည်းအဝေးကြီး။အတူတကွမှမဖြစ်နိုင်တဲ့တရားနှစ်ခုဟာဘယ်နည်းနဲ့မှရှင်းအောင်မဖြစ်နိုင်ဘူး။နော်။အဲ့တော့မှီပြီးတော့လည်းဖြေရုံထုံးစားမရှိ။အ
ဲ့တော့ဘယ်ဘက်ကမှသူကလက်ခံမရအဲ့လိုမရတော့မှဘယ်သူမှလက်မခံလာခဲ့နော်ငါလက်ခံတယ်ဟဲ့ဆိုတော့ဘဂတူမျိုးပဲဒီတော့မှဘဂတူတဲကနေတချော့ပြန်ဆက်လိုက်တာဘဂတူ၄မျိုးခွင်တော့ကိုပြောထားနော်စိတ်တစ်ခုချားမှုဘဂတူစံကျင်ပတ်မှုဘဂတူကျင့်ရသောမှုဘဂတူကာလချားမှုဘဂတူဆိုတော့ဘဂတူ၄မျိုးထဲမှာဟောဒီဆိုဒီပရိသန္တိနဲ့အပါစီဏ္ဍာကကာလချားတဲ့ဘဂတူဖြစ်ပါလေနော်ဒါကြောင့်မလို့စာဆက်လေးလေးခွင်တော့လွဲမှာဟုတ်ရလားဟိုကကံပုံကြည့်ဖြစ်နေတော့အာရမဏမျိုးများသွားဆက်လို့ကတော့လွဲရောပဲနော်အဲ့တော့သူ့ကိုမှတ်ရင်ဇာဆက်ကကိုစမှတ်ရမယ်ကဲကောင်းစီတာသုရိပရိသန္တိယောအပောင်းအပစိဏ္ဍံဝိဒံသင်္ကံတွဲ့ရဲ့နော်သုရိပရိသန္တိယောအပောင်းအပစိဏ္ဍံဝိဒံသင်္ကံဒီလိုပါကဲစာဆက်လေးလွဲမှာဆိုတော့ဆက်ရမယ်နော်သုတိပရိသန္တိယောကဒုက္ခဟူ၍အနတ်ပိသောကြောင့်ဩယလာဒုက္ခဟူ၍အနတ်ပိသောကြောင့်နော်အပစိဏ္ဍံဝိဒံသင်္ဍံတို့ဝဲအဲ့ဒီနှစ်ခုလည်းကြိုက်တာဆက်အပစိဏ္ဍံဝိဒံသင်္တံတို့ဝေဘဂတုပနိတယပစ္စည်းအပစိဏ္ဍံဝိဒံသင်္တံတို့ကဘဂတုပနိတယပစ္စယပံဒီလိုစပ်ပါပြီးတော့မှပစ္စည်းလေးပြန်ရမယ်နော်ကဲပြန်ကြဆိုရဲ့သုတိပရိသန္တိယောကအေးသုတိပရိသန္တိယောအယသုတိပရိသန္တိပစ္စည်းတရားတိသုတိပရိသန္တိပစ္စည်းတရားတိဟောရလားအပစိဏ္ဍံဝိဒံသင်္တံတို့ဤအယလောကုတ္တရာကုသိုလ်အပနာဇံပစ္စယပံတရားအားအဲ့ဒါဣတံကိုကြည့်ကောက်ရတယ်လောကုတ္တရာကုသိုလ်အပနာဇံပစ္စယပံတရားအားဘဂရုပနိတယပစ္စယတတိတမျိုးတိဖြင့်သာအဲ့ဒါပြိုင်နေပါလေစဉ်းစားစရာမလိုတော့တမျိုးတိဖြင့်သာယေစုပြပါသည်အောင်ရလားဣရမအောက်ကနေမှတ်ချက်လေးရေးနော်ဘဂတု၄မျိုးတို့တွင်ဘဂတု၄မျိုးတို့တွင်မစိတ်တိပဝတိကာလတတ်တတ်၌သာဖြစ်ရကားပဝတိကာလတတ်တတ်၌သာဖြစ်ရကားကာလကွဲပြားသောဘဂတုမျိုးတည်းဟောဒီတော့အသေးစိတ်လိုက်တာပေါ့နော်တာမန်ဘဂတုမဟုတ်ဘူးဘဂတု၄မျိုးတည်းကနော်အဲ့ဒါကာလခြားတဲ့ဘဂတုဟေးစိတ်ကိုနော်ပို့ပြီးတော့ရှင်းရှင်းလင်းလင်းဖြစ်သွားအောင်လို့ဟောရလားဘာဘဂတုမှမသိဘူးလုံးထွေးနေမှာဆိုလို့နော်အဲ့ဒါကာလခြားတဲ့ဘဂတုပဲဒီလိုဖြစ်ပါတယ်နော်ဒီတော့မှရှေ့သွားပစ္စယဝေကံလကရဏီနာနော်ဘယ်တော့ဘုပ္ပတိစရုပ်ကထုတ်တဲ့အတိုင်းပဲပဋ္ဌာန်းပြောနေရတာနော်ဘုဒ္ဓံဘုဒ္ဓံဝိဇ္ဇုဆိုရတယ်လို့ပဲခုဘုဒ္ဓံကိုပစ္စည်းပြိုင်နေရတော့တာနော်ပစ္စယဝေကံလကရဏီနာကြည့်အောင်
အကြောင်းချုပ်တဲ့ခြင်းကိုပြုခြင်းနော်ဒါလေးအကြောင်းချုပ်တဲ့ဒီဤအဖြစ်ကိုပြုခြင်းဒါကတော့တပိတ်ဘောအနေနဲ့ပြောလိုက်တာနော်အရင်သုံးနဲ့ပြောရင်အကြောင်းချုပ်တဲ့သွားအောင်ပြုလိုက်တာဒါပါပဲနော်အဲ့တော့ကရဏဆိုတာကတော့ပြုခြင်းဟုတ်ရလားဘောကိုနော်ပြုခြင်းကရိယာဒါသွားရမလဲဆိုတော့ဘုရားကဘာဝတာရဏပြတိအရာကရိယာအာတာတရက်ကိုကောက်မြေနော်ဒီတော့မှပြုတ်တယ်ဆိုတာဒီပြုတ်ချင်းကရိယာကဘဇုပေါ်မှာတည်နေတာတော့ဘဇုကပြုတ်တာဒုံလို့တရက်ခံလိုက်ရှာလိုက်တော့နော်အရဟတမေဟောက်ကလာနောက်ကောတရမေအပနာဇံပေါ့ဒီမှာဆိုရင်တော့နော်တခြားနေရာဆိုရင်တော့လည်းအရဟတမေပေါ့နော်အဲ့ဒီမက်ကနေပြုတ်ပေးလိုက်တာပြုတ်ချင်းကရိယာကဘယ်ပေါ်မှာတည်တဲ့တော့ပေးရင်အဲ့ဒီမဲ့ပေါ်မှာတည်တယ်နော်အဲ့ဒါလိုတည်တာဖြစ်တဲ့အတွက်ကြောင့်ဘာဝတာရဏပြတိအရာကရိယာအာဒတရကိုကောက်ငင်းဆိုတဲ့အတိုင်းကရဏကိုအရာကောက်တဲ့အခါပြုခြင်းကရိယာလောက်တယ်မကပြုခြင်းကရိယာရဲ့တရားဖြစ်တဲ့လောကုတ္တရကုသိုလ်အပနာဇံတိကိုလမ်းကောက်ရတယ်နော်အဲ့ဒါလိုကောက်လိုက်တော့မှဟောပစ္စယအကလအကြောင်းနော်အကြောင်းချုပ်တဲ့သွားအောင်ပြုတာသုတိပရိသေကိုဖြစ်စည်းပလိုက်တယ်ဆိုတာသုတိကိုဖြစ်စည်းတာမဟုတ်ဘူးပရိသေကိုဖြစ်စည်းတာလည်းမဟုတ်နော်အဲ့ဒီသုတိပရိသေဖြစ်စည်းနိုင်တဲ့အကြောင်းကိုနှံ့ဖြစ်စည်းပလိုက်တာအဲ့တော့သုတိပရိသေကိုဖြစ်စည်းနိုင်တဲ့အကြောင်းလက်တဲ့တရားခံကမလိုတော့ဆိုတော့အဝိဇ္ဇာတဏှာပဲကုသိုလ်လို့သွားမထင်နိုင်နဲ့နော်ဟုတ်ရလားအဲ့တော့ကုသိုလ်ကြောင့်တန်တရာရှိတယ်လို့ညာသွားမထင်လိုက်နေနဲ့နော်ကုသိုလ်ဟာဘဝမှာချမ်းသာမှုအရေးကိုပဲသူကဆောင်ရွက်နေတာနော်ကုသိုလ်ကြောင့်တန်တရာရှိတာမဟုတ်ဘူးအဲ့ဒီကုသိုလ်ပြုစဉ်မှာအဝိဇ္ဇာနုတ္တယတဏှာနုတ္တယလေးတွေကကိန်းနေတော့သူတို့ရဲ့အကူအညီကိုရပါလို့ဒါလည်းဘဝတစ်ခုဖြစ်သွားတာနော်ဒါကြောင့်မလို့ရှင်သာရိပုတ္တရာမထေရတို့ကုသိုလ်တွေအများကြီးလောက်တာပဲနော်သင်္သနာဝတ်တွေအများကြီးဆောင်ရွက်တာပဲရှင်မကတ္တဗမထေရကြီးတို့ကုသိုလ်တွေအများကြီးလောက်တာပဲเนาะဒါပေမဲ့လို့ဘေးဘဝရလို့တော့เนาะသူတို့ရဲ့ဆောင်ရွက်မှုကုသိုလ်အားကုသိုလ်ညာဟာအဝိဇ္ဇာနုတ္တယတဏှာနုတ္တယဆိုတဲ့เนาะအဲ့ဒီအချမ်းရံနေကင်းသွားလိုက်တဲ့အခါကျတော့ဟုတ်ကလားပြုကမတ္တဟောဒါလိုဖြစ်သွားတယ်เนาะအဲ့ဒီကုသိုလ်တွေကပြုကမတ္တဒါဖြစ်သွားတယ်ယုဂမတ္တကိုကရိယာလို့ဒီလိုခေါ်ပါတယ်เนาะအမှန်ကတော့ကုသိုလ်ပါပဲဖတ်ရတာဘယ်လိုမျိုးတော့လုပ်တယ်လို့ပဲအဲ့ဒီယဟန္တာမထေကြီးနေလဲဆောင်ရွက်ကြတာပါပဲเนาะဘယ်လိုမျိုးတော့မှာကုသိုလ်ဖြစ်သွားတာကအဝိဇ္ဇာတဏှာကြောင့်ဖြစ်သွားတာတို့ယဟန္တာမထေကြီးတွေမှာအဝိဇ္ဇာတဏှာလို့တရားမရှိတဲ့အတွက်ကြောင့်အကျိုးပေးနိုင်တဲ့အဆန်းစားမရှိတဲ့ဒီဆောင်ရွက်ချက်ကလေးဟာယုဂမတ္တပဲဒီဘဝဒီမြပဲเนาะအဲ့ဒီမှာယုဂမတ္တဆိုတဲ့ဒီစကားလုံးကြောင့်ဒါကရိယာဖြစ်ကိုပြောင်းသွားတာပါเนาะအဲ့တော့ဘဝတစ်ခုထူထောင်ပြီးတော့ပရိသေနေရတယ်သေရတယ်ဆိုတာအကြောင်းလက်တွေကအဝိဇ္ဇာပဲကုသိုလ်များသွားမှမှတ်လိုက်တယ်เนาะအဲ့တော့ပစ္စယဝေကန္နကရဏီနာအကြောင်းချုပ်တဲ့အောင်ဟုတ်ကလားအကြောင်းကိုဖြစ်စေပလိုက်တာပဲအဲ့ဒီအကြောင်းကိုဖြစ်စေပလိုက်တော့အဲ့ဒီအကြောင်းမရတဲ့အခါကျတော့ကုသိုလ်ဘယ်လောက်လုံးလို့เนาะရှင်သာရိပုတ္တရာတို့ဘဝတွေမရတော့ရှင်မဂန္ဓဘာတို့ဘဝခန္ဓာတွေမရတော့အဲ့ဒါပါပဲဒါကြောင့်မလို့ပစ္စယကမာလဲလို့မေးရင်အဝိဇ္ဇာတဏှာကိုယူရတယ်နော်အဲ့တော့ပစ္စယကအဝိဇ္ဇာတဏှာကိုယူရတယ်ကရဏကလောကုတ္တကုသိုလ်အပနာဇံလို့ခေါ်တဲ့မက်ကိုယူရတယ်နော်အဲ့တော့ဒီနှစ်ခုပစ္စည်းပြိုင်မှာဆိုတော့တို့နှစ်ခုကဘာလဲစိုက်ကျင်ဘက်လေဟုတ်တယ်မဟုတ်လားဟောကပဟာတ္တပတရားအဝိဇ္ဇာတဏှာကမက်ကဘာဟာယကတရားသူတို့နှစ်ခုကဘာဟာတ္တဘာဟာယကအနေနဲ့စန့်ကျင်နေကြတယ်ဒါကြောင့်မို့လို့သူတို့နှစ်ခုကစန့်ကျင်ဘက်ကိုဘဂတုအဲ့ဒီအုပ်စုအရာသူတို့ကိုဘဂတုနဲ့ထည့်ရလိုက်နော်တခြားနည်းနဲ့စစ်ကြည့်လိုက်တော့သူတို့တွေဟာအဝိဇ္ဇာတဏှာကိုအာယုံပြည့်ရထုံးစားမရှိမက်ကနိဗ္ဗာန်ကလည်းဘယ်မှာအာယုံမပြည့်ဘူးနော်ဒါကြောင့်အာယုံမျိုးမဟုတ်အတူတကွဖြစ်သလားအဝေးကြီးပဲနော်ဒါကြောင့်မို့သာသာတာမျိုးမဟုတ်အတူတောင်မှမဖြစ်ဘဲနဲ့ရှင်းအောင်ဆိုတာဝေးနော်မိယာဆိုတာလည်းဝေးအဲ့တော့ဘယ်ပြည့်စည်နေမှာစစ်လို့မရဘူးရဲ့နော်အ
ဲ့လိုဆင်းလို့မရတော့မှဒါပကတူပဲပြီးတော့ပကတူ၄မျိုးနဲ့ထပ်ဆင်းလိုက်တဲ့အခါကျတော့ဝိဇာတနာဆိုတာအပေခံတဲ့ဘာတတ်ပါမက်ဆိုတာပေတတ်တဲ့တရားဘာယကသူတို့နှစ်ခုကဘာတတ်ပါဘာယကအနေနဲ့စန့်ကျင်နေကြတယ်ဟောဒါကြောင့်မလို့စန့်ကျင်ဘက်မှာပကတူဆိုတဲ့အောက်စုအရာသူတို့တွေဟာအဲ့ဒါပကတူကပစ္စည်းဖြစ်နေတယ်နော်ကိုင်းတော့ကိုယိုယိုပကတူလို့ပြောလိုက်မဆွဲမဆွဲလို့เนาะအဲ့ဒါအခြေမြစ်ထီအောင်ပြောလိုက်တယ်ကဲခေါင်းစိတ်တက်မယ်ကွာပစ္စယဝေကံလကရဏိနာเนาะပစ္စယဝေကံလကရဏိနာသူကတခုတည်းเนาะတခြားတန်းတွဲစရာမရှိအဲ့ဒီသမတ်ပုတ်ကြီးမှာပစ္စည်းပြိုင်မှာဟုတ်ရလားနော်အဲ့တော့ကျွန်တော်ကမေးမှာပေါ့ပစ္စယအရာနဲ့ကရဏအရာတရားကိုကောက်ပြခိုင်းလိုက်မယ်နော်အဲ့တော့ဒီမှာတို့ကလည်းကောက်ပြလိုက်ပေါ့ပစ္စယဤအရာအခြေခံမူလအကြောင်းရှိသောအဝိဇ္ဇာတဏှာယဤအခြေခံမူလအကြောင်းရှိသောဝိဇာတနာယဤပြရမအောက်တကြောင်းကရဏဤအယနာလောကုတ္တရာကုသိုလ်အပနာစံလောကုတ္တရာကုသိုလ်အပနာစံဝရဟတမယဤလောကရာကုသိုလ်အပနာဇံဆရာတော့ပါဠိတော်ကြည့်ပြီးတော့တာမင်ညကောက်တာနော်ပစ္စယအကြောင်းထောက်ရင်တော့အရဟတမတ်ထိကောက်ရမှာဒါကြောင့်မလို့တာမင်ညဝိသေသနှမျိုးလုံးကောက်လိုက်တယ်ဝါရတမတ်ရာဤဟောကဲအရာကောက်လေးပေါ်ပြီးမဟုတ်လားနော်ပြိုင်ကြဆိုရဲ့အောက်ကပစ္စယဤအရာအဝိဇ္ဇာတဏပစ္စည်းတရားသည်အဝိဇ္ဇာတဏပစ္စည်းတရားသည်ကရဏဤအရာလောကုတ္တရာကုသိုလ်အပနာစံလောကုတ္တရာကုသိုလ်အပနာစံအဲ့ဒါပါဠိကိုကြည့်တဲ့တာမင်ညာနီးနော်ဝရဟတမေပစ္စယုတ်ပံတရားအားအဲ့ဒါပစ္စယကိုကြည့်ရဲ့ဝိသေသနိပစ္စယကြည့်ရင်သူကမှရှင်းပါသောတာပတိမကမရှင်းနိုင်သေးဘူးနော်အရတ္တမပစ္စယုတ်ပံတရားအားပကတုပနိတယပစ္စယတတ္တိဓမျိုးတိဖြင့်သာပကတုပပစ္စယပကတုပနိတယပစ္စယတတ္တိဓမျိုးတိဖြင့်သာကျေစုပြုပါသည်ဟောပြီးတော့မှအောက်ကနေမှတ်မှတ်ချက်နော်အဝိဇ္ဇာတဏှာတိအဝိဇ္ဇာတဏှာတိပဟာတ္တပတရားတိအဝိဇ္ဇာတဏ္ဍတိဘာတ္တဗတရားတိပြီးတော့မှမက်တိဘာယကတရားတိမက်တိဘာယကတရားတိထို့ကြောင့်ပကတု၄မျိုးတို့တွင်စံကျင်ဘက်မူပကတုအောက်စုမျိုးတိမတူပြန်ဘူးရှေ့ကပကတုကကာလခြားတဲ့ပကတုနော်အခုပကတုကစန့်ကျင်တဲ့ပကတုဖြစ်ပါတယ်ဟောနော်သစ္စယဝေကံလကရဏေနအပစိနန္တံဝိဒံတင်တံကိစ္စတိတိအပစယဂါမိအပြတ်ဖြားလိုက်ရနော်အပစိဏ္ဍံဝိဒံတင်တံချက်စိလျက်ဓမ္မစက်ကိစ္စတိဟောနော်အဲ့တော့
ကရိယာဝိသေသနာအနေနဲ့သရာအနေနဲ့စပေါ့နော်ပဋ္ဌာန်းအနေနဲ့ကတော့အရာကောက်ချေစရာကိစ္စတိသွားတာဘုသူတို့ဣဒံဆိုတဲ့ကတ္တကိုကြည်လောကရာကုသိုလ်အပနာစံအပစိနန္ဒဝိဒံသင်္ဏဖြည့်စည်တာဘုသူတို့ဣဒံဆိုတဲ့ကတ္တကိုကြည်လောကရာကုသိုလ်အပနာစံဟောတူရန်နော်အဲ့ဒါအရာတူနေပြန်ပြီအဲ့ဒါသဟဇာတပြိုင်နိုင်တယ်အနန္တရလည်းပြိုင်နိုင်တယ်နော်ဟုတ်ရလားနော်ဒါရင်လားဆိုတော့ဘေကကတ္တနဲ့ကရိယာပါတယ်စဘာကြသာနံကိုဟောနော်ဝတ္ထပုရိဇာတလည်းပြိုင်နိုင်သေးတယ်နော်ဝတ္ထပုရိဇာတလည်းပြိုင်နိုင်သေးတယ်ဘာလို့ပြိုင်နိုင်တာတော့အဲ့ဒီလောကုတ္တရာကုသိုလ်အပ္ပနာဇံဆိုတဲ့စိတ်ကလေးတွေကမိယာမရှိတဲ့ဖြစ်လို့မရဘူး။နော်။သူတို့တွေကလည်းအမိယာမှဖြစ်ကြရ။သူတို့ရဲ့မိဇာကဟရိယဝတ္ထုပဲ။အဲ့ဒီဟရိယဝတ္ထုကဘယ်လိုလဲဆိုတော့ရှေးရှေးစိတ်နဲ့အတူဥပတ်တဲ့ဟရိယဝတ္ထု။နော်။ဟုတ်ရလား။အဲ့တော့ရှေးရှေးစိတ်နဲ့အတူဥပတ်တဲ့ဟရိယဝတ္ထု။အဲ့ဒါလေးကလည်းပဲလောကုတ္တရာကုသိုလ်အပ္ပနာဇံအုပ်စုထဲမှာပါတယ်နော်။ဟုတ်ကလား။လောကုတ္တကုသိုလ်အပ္ပနာဇံကိုခေါင်းတည်ပြီးတော့လာပြောလိုက်တာအဲ့ဒီအပ္ပနာဇံကသူချင်းတက်တက်ဖြစ်လို့မရဘူးအမိမရှိဘဲနဲ့မဖြစ်နိုင်ဘူးเนาะအဲ့ဒါလေးပေါ်မှာမိရလို့မှသူကဖြစ်ရတာဒါကြောင့်မလို့သူဖြစ်တဲ့အချိန်မှာအဲ့ဒီဟရိယဝတ္ထုကလည်းရှိနေတဲ့ပရမတ္ထသဘောအရာเนาะဒါကြောင့်မလို့ဒီနေရာမှာပစ္စည်းပြိုင်တဲ့အခါကိုကဝတ္ထုမျိုးပြိုင်နေတော့အဲ့ဒီဝတ္ထုတွေလန့်စင်လာရတာပေါ့เนาะအပ္ပစိနန္ဒဝိဒံသင်္ဏအရာကအဲ့ဒီဝတ္ထုတွေလန်စင်စားလိုက်တော့ရှင်းရှင်းစိမ့်တဲ့အတူပါတဲ့ဟရိယဝတ္ထုဒါကိုယူနော်အောက်ရလားဒီတော့မှကိစ္စတိကတော့နောက်နောက်တော့လောကုတ္တရာကုသိုလ်အပ္ပနာဆံကိုယူဒါလည်းသိဆိုင်ကြတာမဟုတ်ပါဘူးနော်ဘယ်တော့ဝိသိစဉ်ချလိုက်တဲ့အခါမှာဝင်္ဂသရဏဝင်ကုပိစေရမနောဒရဝဆံနော်ပရိကံဥပဇာနုတော်ကောတရဘူးအရမမဲဟောဒီစိတ်ကလေးဖြစ်တာနော်အဲ့ဒီတော့လောကုတ္တရာကုသိုလ်အပ္ပနာဇံဆိုတာအဲ့ဒီမက်ဆေ့လေးကိုပြောတာဟုတ်ရလားအဲ့တော့အဲ့ဒီမက်ဆေ့လေးကကောတရဘူကနေအနန္တရတတိနိုင်ကျေစုပြုလိုက်လို့ဖြစ်လာတာနော်ဒါရင်လားဆိုတော့ဘေကလေကောတရဘူနဲ့အတူဥပတ္တဟရိယဝတ္ထုလေးရှိနော်ကောတရဘူဖြစ်လိုက်တာနဲ့ဟရိယဝတ္ထုဆိုတဲ့ကမ္မဇယုတ်ကလည်းအတူတူပေါ်လာတာလေနော်ကုရတဘုဆိုင်ရဲ့ခန္ဓာတိုင်းခန္ဓာတိုင်းမှာဒီဟရိယဝတ္ထုကပေါ်နေတာဟုတ်ကလားသူကအရင်ဖြစ်နေနေတာနော်အဲ့ဒီအရင်ဖြစ်နေနေတဲ့ဟရိယဝတ္ထုတွေကသူကဝတ္ထုပုရိဇာတတ္တိနဲ့သူ့ရဲ့နောက်မှာဖြစ်မဲ့အဲ့ဒီမက်ဆေ့ကလေးကိုသူကကျေစုပြုတာနော်တို့တနေ့ကပြစ္ဆာဇာတကနောက်ကနေလှမ်းပြီးတော့ကျေစုအထောက်ပံ့ပေးပြီးကျေစုပြုတာအခုခရိယဝတ္ထုကရှေ့ကနေကျူပြီးတော့သူကအားပေးအားမြောက်တဲ့အနေနဲ့ကျေးဇူးပြုသေးတာနော်သူကတော့ဖြစ်စေတဲ့အနေနဲ့ကျေးဇူးပြုတာဟုတ်ရလားဒါကြောင့်မလို့အဲ့ဒီဂောတရဘုအခိုက်တံမှာဂောတရဘုစိတ်ရှိတယ်ဂောတရဘုကနေယူရင်အဲ့ဒါအနန္တရနဲ့ကျေးဇူးပြုတာအဲ့ဒီဂောတရဘုစိတ်နဲ့အတူဖြစ်နေတဲ့ခရိယဝတ္ထုကိုယူရင်သူကအရင်ဖြစ်နေနေတဲ့မိယာမလို့ဝတ္ထုပုရိသတာလို့ခေါ်တယ်ကျွတ်တင်ပြီးတော့ကျေစုပြုပေးတာเนาะအဲ့ဒါကိုဝတ္ထုပုရိဇာတမျိုးလို့ခေါ်တယ်ရှေးရှေးစိတ်နဲ့အတူဥပတ္တဟရိယဝတ္ထုဆိုတာတခြားမဟုတ်ဘူးကုတ္တရဘုနဲ့အတူဥပတ္တဟရိယဝတ္ထုကိုပြောတာเนาะဒါကြောင့်မလို့အော်ကြည်အပ္ပစိနန္ဒဝိဒံသင်္တံဤအယကုတ္တရဘုနဲ့အတူဥပတ္တဟရိယဝတ္ထုပစ္စည်းတရားသီးเนาะကိစ္စတိဤအယမက်ဆေ့ပစ္စယပံတရားအားသုစာတိုင်းပြောရင်လောကုတ္တရာကုသိုလ်အပ္ပနာဇံပေါ့နော်အောက်ရလားဝိသိဇဉ်နဲ့ခြားရင်ဒီမက္ခဝိသိပဲခြားရတာပဲနော်အဲ့တော့မက်ဆေ့ပစ္စယပံတရားအားဝတ္ထုပုရိဇာတပစ္စယတတိကျေစုပြုတယ်နော်အဲ့ဒီကြာရင်တော့ပြိုင်နိုင်တာက၅ပစ္စည်းရှိတယ်နော်ဝတ္ထပုရိဇာတဝတ္ထပုရိဇာတနေတယဝတ္ထပုရိဇာတဝိပယုတ်တအဋ္ဌိအဝိကတဟော၅ပစ္စည်းနော်ဝတ္ထပုရိဇာတပြောရင်ဒီ၅ပစ္စည်းကတန်ရဟုတ်ရလားဝတ္ထုလို့ပြောရင်မိယာလည်းဟုတ်တယ်လေဟုတ်ရလားဝတ္ထုလို့ပြောလိုက်ရင်သူကမိယာလည်းဟုတ်ဒါကြောင့်မလို့ဝတ္ထုရဲ့နေတယပုရိဇာတရဲ့နေတယရဲ့ဒါကသိကြတော့ရနော်ပြီးတော့
ယုတ်နဲ့နံဖြစ်နေတဲ့အတွက်ကြောင့်ဝိမယုတ်တာသိကြပေါင်းရဟုတ်ရလားအဲ့တော့အတ္တိအဝိကရကတော့ပြောမနေနဲ့တော့နော်အဲ့တော့ဒီငါးပစ္စည်းကသိကြပေါင်းရအဲ့တော့စဉ်းစားရတာကဘာလဲဆိုတော့အိန္ဒရိယယမယတစ်ချက်စဉ်းစားရဆိုတော့ကဝတ္ထုပုရိစ္ဆာတိန္ဒရိယဟုတ်မဟုတ်နော်ဝတ္ထုမျိုးလာရင်အဲ့ဒါလေးအပေါ်ဆောင်စဉ်းစားရတယ်နော်ဝတ္ထုမျိုးလာရင်ဒီငါးပစ္စည်းကတော့ဓာတ်ရိုက်ရသွားမယ်ဟုတ်ရလားအဲ့တော့ဥရိဇာတိန္ဒရိယမျိုးဟောရမရဒါလေးတစ်ချက်စဉ်းစားနော်အိန္ဒရိယမျိုးဆိုတာကလည်းပိစဝတ္ထုဖြစ်မှရတာနော်သက္ခုဝတ္ထုကလည်းကာယဝတ္ထုဒီအဲ့ဒီပိစဝတ္ထုအဲ့ဒီ၅မျိုးမှဝတ္ထုဥရိဇာတိန္ဒရိယရအဲ့တော့သက္ခုဝတ္ထုကိုမိရင်သက္ခုဝိညာဉ်တွေးပေါ့ကာယဝတ္ထုကိုမိရင်ကာယဝိညာဉ်တွေးပေါ့အဲ့တော့ပိစဝတ္ထုပစ္စည်းဒီပိစဝိညာဉ်တစ်ဆယ်ပစ္စယုတ်ပံဖြစ်မှဝတ္ထုပုရိသတိန္တရိယရတာเนาะအိဇာဝတ္ထုဒိဗ္ဗိဇဝိညာဉ်တစ်ဆယ်ကလွဲရင်ကျန်တာရိုးရိုးဝတ္ထုပုရိသတာအခြေပဲဟရိယဝတ္ထုကိုမိကြတာเนาะအဲ့ဒါဆိုရင်တမယုကြကတော့ငါးပစ္စည်းပဲဟောအဲ့ဒါဝတ္ထုကိုစဉ်းစားတဲ့နေ့เนาะအခုဒီမှာကြည့်လိုက်တော့ဟရိယဝတ္ထုကိုကောက်ထားတာဆိုတော့ဟောဒါတမယုကြငါးပစ္စည်းပဲဟောဟောဒီလိုလေးရမယ်เนาะဒါကြောင့်ရှေ့တုန်းကသာဇာတာပြိုင်ခဲ့တယ်အနန္တရပြိုင်ခဲ့တယ်အခုဝတ္ထုနဲ့ပြောင်းပြိုင်လိုက်အောင်မယ်နော်ကဲခေါင်းစည်းတက်ရအောင်ဟုတ်ရလားအချိန်နေတော့လောနေတယ်အတားနိုင်နော်အကြနောက်နေ့ဓာတ်ကြီးထပ်ပြောနေရမှာဆိုရခေါင်းစည်းတက်အပစိနန္တဝိဒံတေတာအပေါင်းကစ္စတိအပစိနန္တဝိဒံတေတံကစ္စတိနော်အောရလားအရာကောက်ကိုကြည့်ပြိုင်တာဖြစ်တဲ့အတွက်ကြောင့်ကြိုက်တယ်လို့စားလိုက်တယ်စားဆက်ကလေးကစားပြောမယ်နော်ကဲစားလိုက်ကြဆိုအပစိနန္တဝိဒံတေတံဒုက္ခလယက်ဟူ၍အနပေးသောကြောင့်ကေသတိ၌ဝတ္ထုပုရိသတာပစ္စည်းကေသတိကဝတ္ထုပုရိသတာပစ္စည်းယပံနာအဲ့ဒါနားလည်ပါမလားအရာကောက်ကြည့်ပြီးတော့စက်နေတာနော်ဟုတ်ရလားမှတ်ချက်လေးရေးလိုက်အောင်တကြနားမလဲပဲဆိုရနော်သဟဇာတပစ္စည်းအနန္တရပစ္စည်းတို့လိစံနိုင်ပါတော်လိစံနိုင်ပါတော်လိရှေ့၌ဆက်ခဲ့ပြီးဖြစ်၍ရှိ၌စက္ခတိဖြစ်၍အသက်ဖြစ်သောဝတ္ထုမျိုးကိုသာစားစားခြင်းဖြစ်၏အဲ့တော့ဟိုဟာတွေမရဘူးထင်ပါစို့လို့နော်ရတယ်သီရိစားတွေမလို့အဲ့ဒါတွေမဆက်တော့တာဟုတ်ရလားနော်ကဲပြိုင်မယ်အောက်ကနေပစ္စည်းပြိုင်လိမ့်မှအပစိနန္တဝိဒံတန္တံတောဤအယခတ္တရဘုဟုသောအတ္တခတ္တရဘုဟုသောအတ္တရှေးစိတ်နှင့်အတုဥပတောဟရိယဝတ္ထုဣစီတယာတိဟရိယဝတ္ထုဣစီတယာတိလာခဲ့ကစ္စတိဣအယမစိတ်ပစ္စုပန်တရားအာလောကရာကုသိုလ်အပနာဇံလို့ပြောနေတော့နော်မစိတ်ပစ္စုပန်တရားအာ
ဝတ္ထုပုရိဇာတနေတယပစ္စယတတ္တိဖြင့်ကျေစုပြုပါသည်ဝတ္ထုပုရိဇာတနေတယပစ္စယတတ္တိဖြင့်ကျေစုပြုပါသည်လာခဲ့ပြိုင်နိုင်လာတယ်မဝတ္ထုပုရိဇာတဝတ္ထုပုရိဇာတနေတယဝတ္ထုပုရိဇာတဝိပယုတဝတ္ထုပုရိဇာတတိဝတ္ထုပုရိဇာတအဝိကတဒါကတော့အမျိုးတိုင်းပြောတာခက်လွက်လည်းပြောရင်ဝတ္ထုပုရိဇာတနေတယဝိပယုတအဋ္ဌိအဝိကတဒီလိုပြောတာပါနော်အတူကပြောရင်အဲ့ဒါလိုပြောသူရဲ့မျိုးရိုးအတိုင်းပြောရင်တော့အပြည့်အစုံပြောအင်္ဂါပစ္စယတတ္တိတို့ဖြင့်ကျေစုပြုပါသည်အဲ့ဒါနော်ဓမ္မပစ္စည်းໃຫງကပြတ်နော်ဆိုလက်ချင်အမြင်ကန့်နေလိမ့်မယ်ကတ်တော့ကြောင့်ဆိုရက်ကွာ